မင်္ဂလာပါဗျ။တရင်သမားပြောတဲ့တရင်စကားစီစဉ်ကိုကြည့်နေကြရတာဖြစ်ပါတယ်မင်္ဂလာပါကုသရာဆိုပါခင်ဗျာမိမိသစ္စာတရင်ဆောင်ကြတဲ့အဒီရာကျုပ်ပါဟုတ်ကဲ့ပါ Sky Daily News ရဲ့အဒီရာကျုပ်တော်တော်များဖြစ်ပါတယ်ရှင်ဟုတ်ကဲ့ကျွန်တော်တို့မြန်မာ Nation Voice အဒီရာကျုပ်ဦးဝင်းမော်ပါဗျဒီမြန်မာကိုရီးယားချစ်ကြီးနေရန်ကုန်ဒလားပေါ့တရားကြီးအားကြောင်းလေးနောက်တစ်ခုကဒီပြုကပွဲပြန်လဲကျင်းပဖို့အတွက်ဟလာဒီနတ်စကနိုင်ငံတော်ဝန်ကြီးရုပ်ကလည်းမျိုးဟိုအာဏာရတဲ့ဟလာအထူးအောင်ပြန်ပြီးတော့လွှဲပြောင်းပေးမယ်အဲ့တော့ရုပ်ကပွဲအနိမ့်မှအီမန်းချက်ဖြစ်တယ်ပြီးတော့ဒီပြည်သူတွေရဲ့အလုံးညုံနဲ့ပတ်သက်ပြီးတော့ပြည်သူတွေပူးပေါင်းဆောင်ရွက်ပေးဖို့ပြောသွားတဲ့ဟာလေးကိုအဲ့ဒါဆွေးနွေးတင်ပြပါမယ်ခင်ဗျာဟုတ်ဟုတ်တော်ပါတယ်တော်တော်ရောအဲဒီနေ့မှာဆိုလို့ရှိရင်ဒါစာရေးနည်းပေါ့အခြေခံသင်တန်းလမ်းညွန်လေးအဲသင်တန်းဖွင့်မယ်အကြောင်းလေးကိုပေါ့နော်အဲအဲ့ဒါလေးပြောသွားမှာဖြစ်ပါတယ်ဟုတ်ဟုတ်စာရေးနည်းစာကိုစာရေးဆရာစာရေးဆရာတွေပေါ့မြန်မာနိုင်ငံစာရေးဆရာအသင်ကနေအကြီးမှုဖွင့်လိုက်တာပေါ့ဟုတ်ဟုတ်ဟုတ်ကောင်းတယ်ကောင်းတယ်သူကဆိုရင်ပြန်စလိုက်ပါဦးရှင်ဟုတ်ဟုတ်ကဲ့ပါအော်ကျွန်တော်တို့ဒီမြန်မာကိုရီးယားရှစ်ကြီးတရားပေါ့နော်အဲ့ဒါအားလုံးလည်းသိတယ်ကျွန်တော်တို့ဒီမော်ဒယ်မြောက်ခင်လေဟိုဘက်မှာဟိုဘက်ကိုကူတဲ့ဂျိုးတရားကြီးတစ်ခုစောင့်နေတယ်ပေါ့လေအဲ့ဒါလေးအကြောင်းလေးပြောချင်လို့ပါဒီရန်ကုန်နဲ့ဒလားမြို့ကိုဆက်သွယ်ပြီးတိစောက်ထားတဲ့မြန်မာကိုရီးယားရှစ်ကြီးတရားတရားပေါ့နော်အဲ့ဒီစီမံကိန်းကို2012ခုနှစ်တုန်းကပေါ့နော်အဲဒီတော့အစိုးရဖြစ်ခဲ့တဲ့ဒါသမ္မတကြီးဦးသိန်းစိန်လက်ထက်ကကိုရီးယားနိုင်ငံကိုရှစ်ကြီးသွားရင်းနဲ့ဟလာဒီမြန်မာနဲ့ကိုရီးယားနဲ့နှစ်နိုင်ငံပူးပေါင်းပြီးတော့ရှစ်ကြီးတရားတိစောက်မယ်ဆိုပြီးတော့ဆွေးနွေးကြတာပေါ့လေဒါမှစတင်အကောင့်တွေဖော်တာကတော့ဒါ2015ခုနှစ်မှာစပြီးတော့တိစောက်ခဲ့တာပေါ့နော်အဲဒီဂျိုးတရားယူတိစောက်တာပေါ့အခုကမှတော့တော်တော်ကြီးကိုတော့ပြီးနေပြီအားလုံးတော့မပြီးသေးဘူးပေါ့အဲဒါပြီးခဲ့တဲ့တစ်ခေါက်ကလည်းဒါနိုင်ငံတော်ဝန်ကြီးချုပ်ရောက်တဲ့ခါမှတော့လည်းဒီတရားကြီးကိုအဲသွားကြည့်ပြီးတော့စနစ်တကျခိုင်မာမာဆောင်ရွက်ဖို့သူ့ပိုင်းလိုက်ပိုင်းလိုက်ပေါ့လေအဲအောင်မြောက်တိစောက်ဖို့ဒါလမ်းညွန်မှာကြားခဲ့ရပေါ့လေပြီးတော့ဒီတရားကြီးကဒါ cable stay bridge လို့ခေါ်တဲ့ဂျိုးတရားပုံစံဖြစ်တယ်ဒီတရားကြီးပြီးဆုံးသွားတဲ့အခါကျရင်ရန်ကုန်ကနေပြီးတော့ဒါဒလာလာတွန်လေးကောမှုကိုညံကုန်းဒီမြို့နယ်တွေကိုဆက်သွယ်သွားလာနိုင်တယ်ပြီးတော့နောက်တစ်ခုကအဲ့ရနေပြီးတော့ဒေးဒေးရနေတဲ့စဉ် AOD တိုင်းကိုတခါတည်း AOD တိုင်းမြို့တွေပါတခါတည်းရောက်သွားမှာဆိုတော့ကျွန်တော်တို့ဒီခါတိုင်းဆိုရင် AOD တိုင်းကိုကျွန်တော်တို့ကဒီလိုင်းသားဘက်ကနေလေဒဂုံရဝေးဘက်ကနေသွားနေရတယ်ဆိုတော့တရားကြီးပြီးသွားလို့ရှိလို့ရှိရင်မြို့တွေကသူတွေကဒီဘက်လိုင်းသားဘက်ကိုလိုင်းစားမလို့တော့အဲ့ရနေမော်ဒင်ဘက်ကနေတရားဘာနေဖြတ်ချပြီးတော့ AOD တိုင်းကိုကူးသွားလို့ရတယ်အဲ့တော့ကြောင့်မို့လို့ပို့ပြီးတော့ရင်ကျောပိတ်ဆို့မှုတွေလည်းကင်းရှင်းသွားမယ်ပြီးတော့အယောက်တန်းသွားတဲ့ခါမှာလည်းဟာလာဒီဘက်ကတိလာကြမလို့တော့ပို့ပြီးတော့ဟိုခီးသွားတဲ့ခါပို့ပြီးတော့အဆင်ပြေသွားတာပေါ့နော်ဒါကြောင့်မို့လို့ဒီမြန်မာကိုရီးယားရှစ်ကြီးတလားတရားကြီးဒါပြီးဆုံးသွားခင်ရင်ဒါအားလုံးခီးသွားတွေအတွက်လည်းအဆင်ပြေသွားမယ်ဟာလာရင်ကျောပိတ်ဆို့မှုတွေလည်းကင်းရှင်းသွားမယ်ဆိုတာလေးဒါလေးပထမပိုင်းတင်ပြခြင်းပါတယ်ဟုတ်တယ်သူအချိန်တူတူနဲ့ရောက်သွားနိုင်မယ်အခုဆိုရင်ဒီဘက်ကရန်ကုန်ဘက်ကသွားမဲ့ဟိုအခီးသည်တွေရတယ်ဒီလိုက်တာဘက်ကပတ်ပတ်ပြီးသွားအဲ့ဘက်ကသွားတယ်အဲ့မှာလည်းရင်ကျောပိတ်ဆို့မှုတွေတင်ပြီးတော့ကြာတော့ဗောတကွေ့ကြီးလည်းသွားတာခုကဒါလိုက်ရောက်မှဆိုတော့တော်တော်ကြီးလည်းမြန်ဆန်သွားမယ်ကိုစီစီစဉ်မှုရောခီးသွားခီးလာတယ်ဗောကောင်းတယ်ကောင်းတယ်ဗျာတော်တော်တော်အောင်အဲဒီဥစ္စာကြတော့အခုဒါမြန်မာနိုင်ငံစာရေးဆရာအသင်းကနေပြီးတော့ဗောနော်ကြေးမှုပြီးတော့စာရေးနည်းအခြေခံလမ်းညွန်သင်တန်းလေးဗောအဲသူကအခုဒါဒီအခုဖွင့်မဲ့သင်တန်းနဲ့ဆိုလို့ရှိရင်ဒါအမှတ်စဉ်17တောင်ရှိသွားပြီဗောနော်သူကဒီကြပြားတွေစောင်းမတွေဝတ္ထုတွေပေါ့နော်နောက်ဆုံးထံကုန်သတင်းရေးသားနီးရအစပေါ့အဲအဲ့ဒါအခြေခံလမ်းညွန်သင်တန်းလေးကိုတင်ပေးသွားမယ်ပေါ့နော်သတင်းရေးသားနီးလည်းသတင်းရေးသားနီးလည်းပါတယ်ဩအဲ့ဒါကလည်းအဲ့ဟိုလေအရန်ကောင်းတယ်ဘာလို့လဲဆိုတော့လေအခုခင်မှာဒါ Facebook ပေါ့တော့အလွယ်တကူပေါ့နော်ဆာလုံးတော့မှကိုတော်မှဒါအလွယ်တကူလေးလေဟိုဆာလုံးဘယ်လိုပြောမလဲစကလုံးတက်ပုံနေအမားတွေပေါ့နော်အဲတချို့တွေကြလို့ရှိရင်ဟိုပတ်သက်ကိုတာဝန်မှုနဲ့တက်တာတို့ကာကြီးနဲ့တက်တာတွေရှိတယ်ပြီးလို့ရှိရင်ဟိုဖူးနဲ့ဖူးတို့အဲအဲ့လိုမျိုးတွေပေါ့နော်ဘဲပဲနဲ့ဘဲတို့အဲအဲ့လိုမျိုးလေးတွေပေါ့နော်ဒါတွေကဟိုအမှတ်မထင်ဆိုပေမဲ့လည်းဒါမဲ့တကယ်စလုံးရပြန်ကြည့်မယ်ဆိုလို့ရှိရင်ဒါလွဲမတဲ့အမားကြီးပေါ့ကို့အတွက်ကတော့ဘာမှမဟုတ်ပေမဲ့လည်းဒါမဲ့ဒါကြီးကရင်းရှိအမားကြီးကဒါအစင်အဆက်ကြီးပါသွားမှလေအဲဒါကသူကတေချာကိုတင်ပြီးမှဆိုတော့ဒါပြီးလို့ရှိရင်တင်ပေးမဲ့ဆရာတွေကလည်းဒါအမျိုးသားစာပေတသက်တာဆုရှင်နေဆရာကြီးတွေဖြစ်တယ်ပေါ့နော်ဆရာကြီးတက္ကသိုလ်မြတ်သူတို့ပြီးလို့ရှိရင်ဒေါက်တာထွန်းတင်တို့လယ်ရင်သားစောချစ်တို့ပြီးလို့ရှိရင်ဆရာကမင်းတနုပြူပေါ့နော်ပြီးလို့ရှိရင်ဆရာကြီးသူရဇော်တို့ကျူကျူတင်တို့ပြီးလို့ရှိရင်ဆရာမကြီးမဆန္ဒပြီးလို့ရှိရင်ဆရာကလည်းမြင့်မှုမောင်းနိုင်မှုပေါ့နော်အဲအဲ့ဒါတွေပေါ့ပြီးလို့ရှိရင်အမျိုးသားစာပေစုအပြင်ကိုနိုင်ငံတော်အဆင့်နဲ့ပေါ့နော်စာပေစုရတဲ့ဆရာမမူမြေဆရာမနှင်းဖွေးပြီးလို့ရှိရင်ဟိုလည်းဘယ်လိုပြောမလဲမောင်ငိမ့်သူကျိုးပင်ကောက်အဲသူတို့တွေအဆပေါ့နော်ပြီးလို့ရှိရင်ဗာလဲဆရာအောင်ကြီးညွန့်တက္ကသိုလ်အကုန်လုံးပါတယ်ပေါ့နော်တေချာတို့ကဟိုဒီဥစ္စာအကုန်လုံးအဆအဆုံပေါ့အခြေခံသင်တန်းဆိုပေမဲ့လည်းအကုန်လုံးတည်းကြပြာတချို့တွေကြတော့လေကြပြာရေးကျင်ပေမဲ့လည်းဘယ်ကနေစာရေးမှန်းမသိတဲ့လူတွေပေါ့နော်အဲ့လိုလူမျိုးတွေကအဓိကအစာပေးချစ်တဲ့လူတွေပေါ့နော်စာရေးဆရာဖြစ်ချင်နေတဲ့လူတွေကအဓိကအားဖြင့်ဒါတက်တဲ့နေပေါ့နော်ဒါအတွက်ကဒါအခွင့်ကောင်းပေါ့နော်အဲ
တင်နန်းသူကတင်နန်းကကြတော့သူကနိုဝင်ဘာလ၄ရက်နေ့ကနေပြီးတော့28ရက်နေ့အထိကိုအပတ်စဉ်တနင်္လာနေ့ကနေပြီးတော့တောက်ကြနေ့အထိသတ်မှတ်ထားတယ်ပြီးလို့ရှိရင်နေ့လည်းတနာရီကနေ၄နာရီအထိတပတ်လုံးလို့လို့ပေါ့စနေနေ့နေ့ပဲပိတ်တယ်ဆိုတဲ့သဘောပေါ့နော်ပြီးလို့ရှိရင်တင်နန်းကြီးကတော့ပေးရတယ်တင်နန်းကြီးကတော့9000သူအိုက်တလားစားတော့ကိုတင်နန်းကြီး9000ပေါ့နော်16နှစ်ပြည့်ပြီးတဲ့မိသူမဆိုဟိုတက်လို့ရတယ်တပုံ3ပုံနဲ့ပေါ့နော်ပြီးတော့တင်နန်းစီကန်းနေပေါ့သူလိုက်နာရမယ်ပေါ့တင်နန်းမှာရှိရဲသူတို့ထားထားတဲ့စီကန်းနေပြီးလို့ရှိရင်မြန်မာနိုင်ငံစာရေးဆရာအသင်းကနေသတ်မှတ်ထားတဲ့သူစီမင်းစီကန်းနေကိုလိုက်နာရမယ်ပေါ့နော်ဟိုဖောင်တင်ဂျင်နေတို့ဖောင်ရှောက်ရှောက်လာတွေပါတင်ဂျင်နေဆိုလို့ရှိရင်တော့ဒီသူမျိုးပါလေဟိုကပန်ဆိုရန်လေပန်ဆိုရန်မှာဟိုကြောက်တရာမျိုးနဲ့ပန်ဆိုရန်မှာပေါ့နော်သွားပြီးတော့ဒီအော်တိုဘာလ28ရက်နေ့အစီပေါ့နော်နောက်ဆုံးထားပြီးတော့တွားပြီးတော့ရှောက်လို့ရတယ်ပေါ့နော်ဖုန်းနံပါတ်အနေနဲ့ကကြတော့3912524100 3994500 4689ဆက်သွယ်ပြီးတော့စုံစမ်းပေါ့နော်ဒီတင်တဲ့နဲ့ပတ်သက်တဲ့ဟာတွေပြီးလို့ရှိရင်မြန်မာနိုင်ငံစာရေးဆရာအသင်း Facebook မှာလည်းပေါ့နော်သူတို့အသေးစိတ်ဟိုတင်ပေးထားတယ်ပေါ့နော်တကယ်စာပေပညာရှင်တွေကတင်ကြပြီးမှဖြစ်တဲ့အတွက်ကြောင့်မလို့ဒါတက်တဲ့နဲ့တင်တဲ့တခုလို့တော့မြင်နေပေါ့နော်ဒီကနေပြီးတော့ဒီသတင်းလေးကိုပြောပြရပါရှင်ဒီမှာပါတခုကြံသေးတယ်ပြောပါအဲတခုကတော့ဟိုပါမကြသေးခင်ကဒီနိုင်ငံတော်ဝန်ကြီးချုပ်နာဇက်ကအခုတော့ဘုရုံမြောင်းလိုင်းဒီရန်ကုန်တိုင်းကကုန်းမြင်သာပေါ့အစည်းအဝေးခမ်းမမှာလာပြီးတော့ဒီပြည်သူလုံခြုံရေးအတွက်ပြောသွားတဲ့ဟာလေးအဲ့ဒါလေးဆွေးနွေးတာပါအဲ့တော့တခြားမဟုတ်ဘူးပေါ့လေနာဇက်ကအခုတည်းကြီးကသူတို့ပြောထားတဲ့အတိုင်းပဲဒီရွေးကောက်ပွဲမဖြစ်ဖြစ်အောင်အနိမ့်မရီမန်းကျဖြစ်တဲ့အတွက်ကြောင့်မလို့ဆောင်ရွက်သွားမယ်ဒီယောဂပွဲဆောင်ဖို့အတွက်လည်းဒီဒီဇိုင်းမမပြီးလုပ်နေတယ်ပေါ့နော်ဘလို့နောက်ဖြတ်ဒီဘက်လာဒီယောဂပွဲဒီတာလေအာနိမယီမန်းချက်ဖြစ်တယ်ပေါ့နော်အဲ့ဒါလေးကနောက်တစ်ခုကဒီရန်ကုန်တိုင်းဒေသကြီးမှာရှိတဲ့အဲ့ဒါလုံခြုံရေးဆိုင်ရာလုပ်ငန်းများဟိုတိုင်းဒေသကြီးစုအဖွဲ့နဲ့အဲ့ဒါရန်ကုန်နဲ့စစ်တမ်းတချို့နဲ့ပူးပေါင်းဆောင်ရွက်တယ်ပေါ့လေပြီးရင်ပြည်သူတွေပါပါပြီးတော့ပူးပေါင်းဆောင်ရွက်စီနေတယ်ပေါ့အဓိကတော့လုံခြုံရေးဆိုတာကတော့ကမ္ဘာပေါ်မှာပြည်ပြည်စုံတဲ့လုံခြုံရေးလို့တော့မရှိဘူးသို့တော့ပြည်သူတွေပါဝင်မှဟာလားအကောင့်နဲ့လုံခြုံရေးဖြစ်မယ်ပေါ့ပြည်သူတွေမပါဝင်ဘူးဆိုလို့ချင်းဘလောက်ပဲအဲ့လည်းနိုင်ငံလုံခြုံရေးဆောင်နေပါစေ။ဒါလုံခြုံရေးတွေကပြည်ပြည်စုံမှုမရှိဘူးပေါ့။ဥမာကျမ်းမသမားတွေဟာလာမတင်ကမှုရှိရင်ပြည်သူတွေကပဲချင်းချင်းချိတ်ဆက်ပြီးတော့သတင်းပေးရမယ်။ဒီလိုပြည်သူပူးပေါင်းဆောင်ရွက်မှသာလျှင်ဒါပြည်ပြည်စုံနဲ့အားကောင်းတဲ့လုံခြုံရေးဖြစ်မယ်။ဒါလေးကိုဒါအနာဂတ်အကူရာကြီးကဒီရန်ကုန်တိုင်းရှိမှမှာပေါ့လေ။ဒီကွန်မြင်တာမှာဒါလေးပြောသွားတယ်။ပြောချင်တာတော့အဓိကကတော့ဒီလုံခြုံရေးတပ်ဖွဲ့တွေလက်နက်ကန်တပ်ဖွဲ့တွေကဘလောက်ပဲအားကောင်းနေပါစေပြည်သူလူထုမပိုင်ဒီလုံခြုံရေးစီးရကျိုးပေါက်နေမှာပဲ။ဒါကြောင့်မလို့ပြည်သူတွေရောဟာလာဝန်ထမ်းတွေအားလုံးပူးပေါင်းပြီးတော့ဒီလုံညုံကြီးကိုဆောင်ရွက်ပေးမှသာလေဒါပြည်သူဘဝလုံညုံကြီးပြည်ပြုံစုံနိုင်တယ်ဆိုတော့ဒါလေးကိုဒါသူပြောတာလေးကိုဆွေးနွေးသုံးသပ်တာပါစားသုံးစီအကြောင်းလေးပေါ့နော်စားသုံးစီကအခုစားဟိုဘယ်လိုပြောမလဲအိမ်နိုင်ရရဝင်ဆောင်မှုပေးတယ်လေဟိုမျိုးနယ်44မျိုးနယ်ပေါ့နော်ရန်ကုန်တိုင်းဒေသကြီးမှာရှိတဲ့မျိုးနယ်44မျိုးနယ်မှာသူကတက်အိမ်အောင်ကိုတလလင်ဟိုလေတစ်ချိန်လုံးပေါ့နော်နှစ်ပိတ်သားဆက်ဆောက်ဆုံးညီမတို့ပြီးတော့ဆိုလို့ရှိရင်နှစ်ပိတ်သားနှုတ်နဲ့စားပေးတယ်အပြည့်လဲပြီးတော့သုံးပိတ်သားစားပြီးတော့ပြီးတယ်ပေါ့နော်အဲ့ဒါကြတော့အရန်ကိုအစင်ပြလဲပြေတယ်ပြီးလို့ရှိရင်ဟိုနေဘူးထဲမှာလေးအဲ့လိုမျိုးတန်းစီပြီးတော့အချိန်ကုန်ခံစရာလည်းမလိုဖုန်းလေးတစ်ချမ်းဆက်လိုက်တာနဲ့တင်ဟိုအိမ်နိုင်ရရောက်ပေါ့နော်လာပြီးတော့လာပို့ပြီးတယ်ပေါ့နော်အဲ့အခုဒီဥစားကြတော့စက်တင်ဘာလကူ23ရက်နေ့မှာစားပြီးတော့ဟိုတက်အိမ်အောင်မိသားစုတစုကိုပေါ့နော်မိသားစုတစုကိုနှစ်ပိတ်သားနဲ့85ကျပ်သား5လီတာကိုနဲ့သွားနှစ်ပိတ်သား85ကျပ်သားတဘုံနဲ့ဆွဲသွားရုံပဲ။ဟုတ်ကွတိပဲ။ကွတိပဲပေါ့။အဲ့လိုမျိုးပေါ့နော်။တဘုံနဲ့ဆွဲသွားအောင်ဆိုတာဒါအရန်ကိုအဆင်ပြေရပေါ့နော်။ဒါအိနေရရောက်ဖုန်းလေးတစ်ချက်ဆက်လိုက်တိုင်းနေလည်းမပူအချိန်လည်းအချိန်ကုန်တာလည်းတက်တာတယ်ပေါ့နော်။သူကကောဆန်နာကကျတော့ဖုန်းနံပါတ်တရားတော့မပြောင်းအောင်အရင်တိုင်းပဲပေါ့နော်။ဆက်လို့ရတယ်။ရုံးချိန်အတွင်းမနက်9နာရီကနေပြီးတော့ညနေ4နာရီအထိပေါ့။စီမှားယူလို့ရပါတယ်ဆိုတဲ့အကြောင်းလေးပြောတာပါ။ပြီးတော့နောက်တော့ပေါ့နော်စီပိတ်တာချိန်လေးပြောင်းသွားတယ်ဆိုတဲ့အကြောင်းလေးကိုလည်းဒီကနေ့ပြပြပေးတာပါ။ဟုတ်တော့သူဇွေလေးစရာလည်းကုန်ပြီဆိုတော့ဒီကုန်းချုပ်ကြမယ်ကျွန်တော်တို့ရဲ့ဝေဖန်ဆွေးနွေးမှုတွေနားဆင်ပြီးခဲ့ရတဲ့အတွက်ကျေးဇူးတင်ပါတယ်ဗျ။ကျွန်တော်တို့ရဲ့ဆွေးနွေးမှုတွေမှာမတော်တဆကျန်းတဲ့စကားလုံးတွေပါသွားခဲ့ရင်ဖြစ်စီပုံကွေကြီးထိခိုက်မှုတွေမတော်တဆပါသွားရင်ဖြစ်စီဘာသာတရားတွေပေါ်မလီမစားပြောခဲ့တာမျိုးပါသွားရင်ဖြစ်စီတောင်းပန်ပါတယ်ခင်ဗျ။ကျွန်တော်တို့ရဲ့သတင်းမှာပြောတဲ့သတင်းစာအစီအစဉ်ကိုပူပေါင်းတာဝန်ယူထုတ်လွှင့်ခဲ့တာကတော့ MRTV နဲ့မြန်မာမီဒီယာကလပ်လို့ဖြစ်ပါတယ်။ကျွန်တော်မြန်မာမီဒီယာကလပ်ကိုဆက်သွယ်ခြင်းနဲ့ဆိုရင်တော့ဖုန်းနံပါတ် 3966699 3043ဆက်သွယ်နိုင်မှာလို့ပြောရင်းနဲ့ကျွန်တော်ရဲ့ဒီဘက်အစီအစဉ်လေးကနားပြပါစီခင်ဗျာ။